ငါးလပိုင်းအတွဲဗုဒ္ဓဘူးသားသမီးများရဲ့ကံကောင်းကံဆိုးများကိုအသေးစိတ်ကလေးတွက်ချက်ပြီးတော့ဟောပြောပေးမှာဖြစ်ပါတယ်။ကျမရဲ့ဗီဒီယိုလိုက်ကလေးမှာဗုဒ္ဓဘူးသားသမီးတွေကြည့်ရှုနေကြတယ်ဆိုလို့ရှိရင်တော့အစဆုံးလေးကြည့်ကြည့်သွားပါ။ဘာကြောင့်လဲဆိုလို့ရှိရင်ဒီ9လပိုင်းမှာဗုဒ္ဓဘူးသားသမီးတွေဟာအင်မတန်ကံကောင်းတဲ့လတလားလို့ပြောလို့ရပါတယ်နော်။ကစုံလဟာမြမာတို့လရဲ့ကောင်းမြတ်တဲ့ရက်မြတ်တွေအများကြီးပိုင်ဆိုင်ရတဲ့လတလားဖြစ်တယ်လို့ဗုဒ္ဓဘူးသားသမီးများအတွက်လည်းမင်္ဂလာရှိတဲ့လတလားဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓဘူးသားသမီးတွေကဒီလမှာဆိုလို့ရှိရင်မွေးနေ့တွေမှာတက်လို့လေးစားသုံးပေးခြင်းပို့ပြီးတော့ထောက်ပံ့ကောင်းတွေရရှိစေပါတယ်။ကံထောက်ပံ့ကောင်းတွေလည်းရလာတတ်ပါတယ်။အဲ့တော့ဗုဒ္ဓဘူးသားသမီးတွေကဘလောက်ပဲပြီးခဲ့တဲ့လပိုင်းတွေကဘလောက်ပဲကံဆိုးဒီ9လပိုင်းမှာကံကောင်းနေရတတ်ပါတယ်။ပြောချင်တာကတော့မိမိတို့ရဲ့အကြံလေးဘာမဟုတ်တဲ့အကြံလေးတစ်ခုကနေပြီးတော့မှထမြောက်အောင်မြင်သွားတာမျိုးတွေလည်းတွေ့မြင်ရတတ်ပါတယ်အကြံကောင်းဉာဏ်ကောင်းတွေထွက်လာတတ်တယ်ဟောအကြီးကဲကိုညီမသားချင်းတွေကြုံရတတ်တယ်မိဘညီကိုမောင်နှမတွေမှာလည်းကိုညီထောက်ပံ့ခြင်းတွေရရှိလာတတ်ပါတယ်ငွေတွေတလက်ဟောထီပေါက်တလူမျိုးဝင်လာတတ်ပါတယ်အဲ့တော့ဗုဒ္ဓဘူးသားသမီးတွေကဒီလပိုင်းမှာဆိုလို့ရှိရင်9လပိုင်းမှာဆိုလို့ရှိရင်ဒီ9လပိုင်းပထမအစမှာတည်းပဲပေါ့ပညာရက်နဲ့ပတ်သက်တဲ့သင်တန်းမျိုးတွေသင်ယူရတတ်ပါတယ်နိုင်ငံခြားခရီးတွေသွားနေတယ်ဆိုရင်အောင်မြင်ရတတ်ပါတယ်လှုပ်ဆောင်နေတယ်ဆိုလို့ရှိရင်လည်းအောင်မြင်ရတတ်ပါတယ်အင်တာဗျူးဖြေဆိုတာတို့စာမွေးဖြေဆိုတာတို့เนาะအထူးအောင်မြင်တဲ့လတလားလို့ပြောလို့ရပါတယ်အဲ့တော့ဗုဒ္ဓဘူးသားသမီးတွေကနိုင်ငံခြားခရီးတွေတွားဖို့လုပ်နေတယ်ဆိုလို့ရှိရင်တော့ဒီ9လပိုင်းမှာဖိဖိစီစီနဲ့ပြုလုပ်ပါတခုတော့ရှိတယ်ဗုဒ္ဓဘူးသားသမီးတွေမိမိတို့ပိုင်ဆိုင်တဲ့တန်ဖိုးရှိတဲ့အရာတစ်ခုခိုးခံရတာမျိုးတွေကပိုက်နိုင်ခြင်းခံရတာမျိုးတွေလည်းကြုံတွေ့နိုင်ပါတယ်ဒါလေးကိုတော့အထူးဂရုစိုက်ဖို့လိုအပ်ပါတယ်နောက်တစ်ခုအနေနဲ့ကကြာတော့အလွန်အင်မတန်ရင်းနှီးရဲ့ချစ်ခင်ရတဲ့မိတ်ဆွေကောင်းတွေနဲ့ဘာမဟုတ်တဲ့ပြဿနာတွေကြောင့်လမ်းခွဲသွားရတတ်ပါတယ်ဒါလေးကိုလည်းအထူးဂရုစိုက်ပေးဖို့လိုအပ်ပါတယ်ဒီနေ့ဒီ9လပိုင်းမှာဆိုလို့ရှိရင်ပေါ့နော်ဗုဒ္ဓဘူးသားသမီးတွေယောက်ျားလေးဆိုလို့ရှိရင်ဒုံလပတ်ဝတ်တာတွေယဟန်ခန္ဓာတွေပြုလုပ်ရတတ်ပါတယ်အလှမင်္ဂလာတွေသွားရောက်တာမျိုးတွေအထူးပြုလုပ်ရတာမျိုးတွေလည်းလှုပ်ဆောင်ပေးရတတ်ပါတယ်အဲ့တော့ဗုဒ္ဓဘူးသားသမီးတွေကဒီလိုကာလမှာမိမိတို့ရဲ့ကိုယ်ပိုင်လုပ်ငန်းတွေတိုးချဲ့ရတတ်တဲ့ဆွေမျိုးအကြီးကဲတဲ့ကနေပြီးတော့ကိုကြီးထောက်ပံ့တာမျိုးတွေလည်းရရှိရတတ်တယ်တခုရှိတယ်ကိုယ့်ရဲ့လုပ်ငန်းတွေကဒီ9လပိုင်းမှာတိုးချဲ့မယ်ဆိုရင်ရဲတင်းတင်းတိုးချဲ့အောင်မြင်တယ်စိုင်တိပွင့်တာတွေလုပ်ငန်းတွေဖော်တာတွေเนาะအကြံကောင်းဉာဏ်ကောင်းတွေထွက်မယ်တွေးဝေနေတယ်ဆိုလို့ရှိရင်တော့မအောင်မြင်ဘူးရဲတင်းတင်းဆုံးဖြတ်မယ်ဆိုရင်9လပိုင်းမှာအောင်မြင်တယ်နောက်တစ်ခုအနေနဲ့အကြီးကဲတဲ့ကကိုညီမသားချင်းတွေခံရတတ်တယ်ဒါပေမဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းအကြီးကဲတဲ့မှာနေထိုင်မကောင်းတဲ့တည်င်းတွေကြားရတတ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကကြတော့ဗုဒ္ဓဘူးသားသမီးတွေတတိထားရမှာကငွေချီးတာတွေငွေပေးတာတွေလုံးလို့မရဘူးစက်ပစ္စည်းအသစ်တွေအဝင်ခံလို့မရအောင်အဲ့တော့ငွေပေးငွေယူတွေလူလိမ်ခံရတတ်ဖို့ရှိပါတယ်စေးစားမှားတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လိန်စေးတွေမှားပြီးလိန်လို့မျက်နှာမှာအဖုပိန်ထွက်တာမျိုးတွေလည်းဖြစ်တတ်ပါတယ်ဒီလပိုင်းမှာအိုးအိမ်နေရာထိုင်ခင်းကိစ္စတွေဆောင်ရွက်မယ်ဆိုရင်အောင်မြင်ပါတယ်မြေကိစ္စတွေဆောင်ရွက်မယ်ဆိုရင်လည်းအောင်မြင်ပါတယ်လူမျိုးကြားကိုညီမသားချင်းတွေရှိပါတယ်အဲ့တော့ကိုယ်အိမ်မှာဒီရေလန်းကနေပြီးတော့ရောက်လာတဲ့ဧည့်သည်เนาะ
နေမယားကွဲပြီးတော့ရောက်လာတဲ့ဧည့်သည်ဒါမျိုးလေးတွေလည်းရောက်လာတတ်ပါတယ်နောက်တစ်ခုပြောချင်တာကကိုယ်အိမ်ကောင်းရင်အိမ်ချင်အိမ်မှာမီးလန့်တယ်လို့မျိုးတွေလည်းဖြစ်ပွားတတ်ပါတယ်ဒါလေးကိုအထူးဂရုစိုက်ပါဒါမှမဟုတ်ရင်ကိုယ်အိမ်မှာပဲကိုယ်တိုင်လျှက်စင်ဝါကြိုးတွေရှော့ဖြစ်တာမျိုးတွေမီးလန့်တာမျိုးတွေကြုံရတတ်ပါတယ်အဲ့တော့မြတ်စွာဘုရားကိုရေ၈ခွက်လှူပေးပါအမြဲတစေရေ၈ခွက်ဒီကာလမှာကတ်ပေးဖို့လိုအပ်ပါတယ်ရေလူပေးဖို့လိုအပ်ပါတယ်ရွှေချပေးဖို့လိုအပ်ပါတယ်နော်အဲ့တော့လုပ်ငန်းနဲ့ပတ်သက်တာအလုံးနဲ့ပတ်သက်တာတွေကိုကအောင်မြင်ခြင်းနဲ့ယာဓုတို့ဖို့လည်းရှိတယ်ကြံ့ကြာနေတယ်အမြန်ရခြင်းနဲ့ဆိုလို့ရှိရင်မိမိဝတ်နေတဲ့အဝတ်အစားတစ်ခုကိုမိမိမွေးနေ့ညနေပိုင်းလေးမှာငါးတန်နင်ခမ်းဆိုပြီးတော့စွန့်ပစ်ပေးရမှာဖြစ်ပါတယ်အဓိကအလုံးနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်ခြင်းနဲ့ဆိုရင်အဝယ်ဟောင်းလေးစွန့်ပစ်ပေးပါအဲ့တော့တနင်္လာနေ့နဲ့ပတ်သက်တဲ့ကိစ္စပေါ့ငွေကြေးနဲ့ပတ်သက်တာတွေအခြေရေးနဲ့ပတ်သက်တာတွေထင်ငေါ်နေတယ်ကြံ့ကြာနေတယ်အခြေရေးမှာစိတ်ဒုက္ခတွေမျိုးမျိုးရောက်နေတယ်ကိုချစ်သူကရဝေးကိုရောက်နေတဲ့သတင်းတွေကြားခြင်းနဲ့ငွေကြေးကိစ္စတွေအကူအညီပေးခြင်းနဲ့အကူအညီရခြင်းနဲ့ဒါမျိုးတွေကိုကအောင်မြင်ခြင်းနဲ့เนาะဆိုလို့ရှိရင်เนาะမိမိတို့အိမ်မှာရှိနေတဲ့ဂျိုင်းအစုပ်မတုံးတော့တဲ့ဂျိုင်းအဟောင်းတွေပဲ့နေတာမျိုးတွေချင်းအစုပ်တွေစွန့်ပစ်ပေးရမှာဖြစ်ပါတယ်စွန့်ပစ်ရမယ်အရက်ကတော့မိမိတို့ရဲ့ပုံပြီးကြတဲ့အရက်မှာစွန့်ပစ်ပေးရမှာဖြစ်ပါတယ်အဲ့တော့ငါးတန်နင်းခန့်စည်းဆိုပြီးစွန့်ပစ်ပေးလိုက်ပါမကြခင်အစဉ်တည်သွားတတ်ပါတယ်အခြေရေးမှာလည်းထင်ငေါ်နေတာလေးတွေရှိပါတယ်အဲ့တော့ဗုဒ္ဓဘုရားသမီးတွေကအခြေရေးဒီကာလလေးမှာတော့ထင်ငေါ်နေတတ်တယ်အဲ့တော့အခုပြောတဲ့ရေရာလေးကိုလည်းတေချာလေးပြုလုပ်ပြီးဖို့လိုအပ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့လက်အောင်ငယ်သားနော်အောက်လက်ငယ်သားပေါ့ကိုယ့်ရဲ့ငယ်ရွယ်တယ်ကိုယ့်ရဲ့အလုံးမှာအတူတူလုပ်နေတယ်လုပ်ပေါ်ကိုင်းမဲ့ခြင်းပဲဖြစ်ဖြစ်အောက်လက်ငယ်သားအကြောင်းပဲဖြစ်ဖြစ်ညီကိုမောင်နှမအကြောင်းပဲဖြစ်ဖြစ်အစိမပြေမှုတွေကြုံနေရတယ်ဆိုရင်မိမိတို့အိမ်မှာရှိတဲ့ဖုံးเจ้าမှာရှိတဲ့တောက်ရီအိုးအဟောင်းတွေအစ်စ်လဲပေးတာမျိုးတွေလှူဒန်းပေးတာမျိုးတွေပြုလုပ်လိုက်ပါဒါဆိုရင်လည်းအောင်မြင်တတ်ပါတယ်မကြခင်မှာအစဉ်ပြေသွားတတ်ပါတယ်ဒီလမှာတော့ဗုဒ္ဓဘုသားသမီးတွေတလလုံးအစဉ်ပြေဖို့ကံမြင့်စေဖို့အတွက်ကကြတော့မကြခဏတလိษံယုံသွားပြီးတော့မြောက်တယ်ငါပြောသည်ပြစ်ပေါက်ပြီးတော့ကျွေးမွေးပေးရမှာဖြစ်ပါတယ်ဘယ်နှလုံးဖြစ်ဖြစ်ကျွေးပေးလိုက်ပါမိမိတို့ရဲ့အိမ်ဖျားမှာဇပပန်းလေးရှိကုံလှူဒန်းပြီးတော့မှပေါက်စီလေးစွန်းတော်ကပ်ပေးခြင်းဖြစ်ဗုဒ္ဓဘုသားသမီးတွေဒီကစုံလမှာစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းတွေနဲ့ပြည့်စုံပြီးတော့စိတ်သွားတိုင်းကိုပါလူရဆန္ဒတွေပြည့်ဝနိုင်ကြပါစေရှင်။တောင်းကျိုးချမ်းသာတွေလည်းရရှိပိုင်ဆိုင်နိုင်ကြပါစေရှင်။ရေရာကိုအထူးပြုလုပ်ပြီးဖို့လိုအပ်ပါတယ်။